အားလုံးပဲမင်္ဂလာပါခင်ဗျာရိုးရိုးရှင်းရှင်းစီစဉ်နေပြန်လည်ကြိုဆိုလိုက်ပါတယ် Have a lot ရိုးရိုးရှင်းရှင်းပေါ့เนาะ photo shoot ဒီနေ့တွားရဲမှာတော့ portrait ပဲဖြစ်ပါတယ်တိကျတော့ portrait ပဲဖြစ်မှာပါအဲ့တော့ကျွန်တော်တို့ဒီနေ့ဘယ်လိုရက်ပြီးဘယ်လိုထွက်လာလဲဆိုတဲ့ဟာလေးကိုတခြားလောက်ကြည့်ပြီးအားပေးပါအောင်လို့ပြောချင်ပါတယ်ဒီနေ့ကတော့ဖုန်းနဲ့ရိုက်တာမဟုတ်ပါဘူး Osmo Action နဲ့ရိုက်နေဖြစ်ပါတယ်အော်ခဏကြာဦးနှကမ်းမွေးလဲလာမှာပါคุณนักขมวยอ่ะโหสร้างจองทําเหมือนจอดได้หมดป่าวมินตั้งกูก็บอกได้ဖြစ်ပါတယ် CCTV ป่ะเนาะหมอ CCTV ป่ะเนาะแล้วก็ตั้งแต่ไหนแค่นี้ป่ะนะวะยีดอกไปล่ะอยู่ไหนဒီရဲ့မဲ့ location ကတော့အခုရဲနာမည်ကြီးနေတဲ့ Time City ဟာ Time City ပဲဖြစ်ပါလေဗျာအဲ့မှာသွားပြီးတော့အလတ်တော်ရဲမှာပါအဲ့တော့မနေ့အရထားရင်တော့မနေ့စားလေးတော့နည်းနည်းတော့စားရပါလေ sausage ဒါလေးပဲစားပါ UV ပစ္စည်းပြန်ထားပါ Shadow ရင်းလှနေပါလေမင်းတို့မရောက်သေးဘူး။ဟုတ်ပြီ။ဒီမှာထိုင်မယ်။ကျွန်တော်ဒီနေ့သုံးမဲ့ကင်မရာနဲ့လန်ဆာတော့ Sony A9 နဲ့ Zeiss 51.4 ပဲဖြစ်ပါတယ်။ဒီနေ့ကတော့ 35 နဲ့မရိုက်ပါဘူး 50 နဲ့ရိုက်မှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒီလန်ဆိုပိတ်ပြီးတော့မသုံးပြလို့မှုတ်တက်သွားမှာဆိုလို့ပါ။ဆိုတော့ 51.4 ရဲ့ focal length ကတော့ကျွန်တော်မှန်တယ်ပြောရင်သိတော့မကြိုက်ဘူးเนาะဒါပေမဲ့ဒီ lens ရဲ့ bokeh နဲ့ image quality ကလမ်းပြန်ထွက်နေအောင်ကောင်းပါတယ်မမြင်ဘူးကြည့်တာပါဆိုတော့ A9 ကတော့ထွေတူတူပြောစရာမလိုဘူးထင်ပါတယ် Sony A9 ကတော့ကျွန်တော် Sony body ထဲမှာကျွန်တော်လက်ရှိအကြိုက်ဆုံးပေါ့เนาะ A9 2ကတော့ထွက်တော့ထွက်နေပြီဒါပေမဲ့ A9 2ကတော့ A9 နဲ့ရှင်းရှင်းပြောရင်သိတော့မကွာဘူးလေအဲဒါကြောင့်အခုနှကမ်းမရောက်ပါဘူး။ခဏလေးဆေးလာထိုးတာပါ။လုတ်ရှင်ဆန်ဆန် full frame ဘယ်လိုလဲစကန်မဲ။ဟော။ဘရိုဟိုလာ Sony လောက်ကောင်းလား။ Auto focus ။ဒါကြောက်ကြရလားဗျ။ကျွန်တော်ပြောသေးတယ်။ဟုတ်ပြီ။အခုဆိုတော့နည်းနည်း Elevator ။အဲ့လိုမျိုးအင်တာနက်ပေါ်နဲ့အဲ့လို glow ဖြစ်နေတဲ့ပုံတွေရိုက်ဖို့ဆိုရင်တို့ lens ကိုနှာခေါင်းအစီတွေတုပ်လိုက်ရင်ရပါတယ်မြင်ရဦးလေငါမမြင်ဟောဆိုဖို့က reflector ကလိုက်နေထိုးတိုင်းပဲပြီးသားဆိုတော့အလွင့်လေးနေမယ်เนาะဘလောက်လောက်ကြီးမြင်ပါမယ်ဟွာTNG cinema တီအတီကိုကျွန်တော်စမ်းကြည့်နေကျွန်တော်တစ်ခါမှနေခဲ့ပါမရဘူးဒါကိုဖက်ရဲ့ရှူတယ်မှာဒါရောကြိတ်တယ်ပေါ့နော်ဘာလို့နေခဲ့ပါမရဘူးလဲကျွန်တော်နေခဲ့ပါအိတ်တယ်လေညကြမှာထားအာ that's why ဟုတ်ပါလို့နေပြန်လို့ကြည့်ရပါဒီလိုလေးဘာဖြစ်လဲရိုးပြန်ကြည့်ကြည့်ပြီးပါI know. About you? Yes. Yeah, camera where you gonna? No, phone mo. I just gonna get out. About you? ไลฟ์เนี่ยน้องอ่ะซอฟต์ขึ้นเหรอกูก็တော့ซินิเมติกแย่มาဖြစ်ပါတယ
ော်ရှောက်ကြည့်နေလဲနော်ဆုမပြေဘူးလားတော့ကျေကျေပြီးသွားပါပြီဒီမှာလေးစီစီကိုလည်းကျေးဇူးတင်ပါတယ်ရရှင်စပယ်မှာပါနော်အနေနဲ့ဓာတ်ပုံရိုင်းဓာတ်ပုံရိုင်းပြီးတဲ့အခါကျတော့ security ရောက်လာပြီးလည်းလို့မရဘူးပြောတဲ့အတွက်လည်းကျေးဇူးတင်ပါတယ်နေပြောကြည့်ပါပြောနေရဘာမှမပြောကျွန်တော်ဘာမှမသိဘူးနော်အဲ့အဲ့ရအဲ့လားဘာမှမသိဘူးကျွန်တော်ဟုတ်တော့ကောင်းရင်နှောင်းဝစီပဲနော်ဟုတ်တော့အစီပေါ်မူတည်သေး glossy ကိုရောက်ပါဟဲ့ glossy လိုမျိုးလေးပလင်းလေးတို့ချစ်ချစ် glossy ကျွန်တော်တို့အခု junction square ထဲမှာတိုးသွားမှာဖြစ်ပါတယ်ဗျာတိုးဒီလိုမျိုးလူကြသူကြမှာကင်မရာကင်ပြီးတော့ဖလော့ရိုက်ဖို့ဆိုတာတောင်းတန်းကိုစကင်းနဲ့မရပါဘူးတောင်းတန်းကိုအချက်မရှိရင်ဒီလိုလုပ်လို့မရပါဘူးနော်ဟုတ်ပါဒီလိုမျိုးပေါ့ဒီလိုမျိုးပေါ့နော်အဲဟိုကဒီအောင်ပေးကြဒါတော့ Junction Square ပါမမြင်မှုရင်ကြည့်တာပါဒီ vlog ကတော့ဒီလောက်ပါပဲနောက်ထပ် vlog တွေမှာပြန်လည်ဆုံတွေ့ပါမယ်